ဒီနေ့ကတော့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 
ားခဲ့ကြတာဖြစ်ပါတယ်။ကြောက်ကခြေရွာမှာဦးညီညီဆိုကရေပေါ်တကြံပွဲတော်ကျင်းပရတာဟာတန်ခါလုပ်ငန်းနဲ့အတက်မွေးသူတွေဖြစ်တာကြောင့်ရေလုပ်ငန်းအဆင်ပြေစေဖို့တန်ခါတွေပင်လယ်အတွင်းဘေးအန္တရာယ်ကင်းစေဖို့ရည်ရွယ်ပြီးကျင်းပတာဖြစ်တယ်လို့ပြောပါတယ်။ကြောက်ကခြေရွာမှာကျင်းပတဲ့ထူးခြားတဲ့ရေပေါ်တကြံပွဲတော်ဟာအချိန်90ပြည့်မြောက်ခဲ့ပြီဖြစ်ပြီးရှင်ဥပကုဋ္ဌမထေမြတ်ရင်းမြောပူဇော်ပွဲကိုအခုနှစ်မှာတော့အမှတ်3ရက်ကွက်မှပူဇော်ခွင့်ရရှိကလာမယ့်နှစ်မှာအမှတ်4ရက်ကွက်ကပူဇော်ခွင့်ရရှိမှာဖြစ်ပြီးအလှည့်ကျစနစ်နဲ့ကျင်းပတာဖြစ်တယ်လို့လည်းသိရပါတယ်။